ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ပြည်သူတွေနဲ့အတူဖြစ်စေခြင်းတဲ့ဆန္ဒကိုထောက်ဖော်ပြောပြလာတဲ့တရုတ်ဆောင်လင်းမြတ်အကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်လင်းမြတ်ကတော့ပြည်ပြည်လာတဲ့တရုတ်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ကြတာတွေကြောင့်ပြည်သူတွေရဲ့ချစ်ခင်အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။အခုတခါမှဆိုရင်တော့တရုတ်ဆောင်လင်းမြတ်ကနိုင်ငံခြားငွေစည်းတွေတက်တာနဲ့ပတ်သက်ပြီးတော့အခုလိုထည့်ပြောလာခဲ့ပါတယ်။တရုတ်ဆောင်လင်းမြတ်ကတော့ဒေါ်လာစင်းရောဘတ်စင်းရောပြန်ကြကွာဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်ဆက်မျက်နှာမှာရေးသားလာတာဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ပတ်စံလေး2000နဲ့အသက်ခံလာရတဲ့ဦးလေးကြီးရဲ့အကြောင်းကိုဖွင့်ချလာတဲ့တရုတ်ဆောင်တန်ဆင်မောင်အကြောင်းကိုတင်ဆက်ပေးကြပါမယ်။အခုတခါမှဆိုရင်တော့တရုတ်ဆောင်တန်ဆင်မောင်ကပတ်စံလေး2000နဲ့အသက်ခံလာရတဲ့ဦးလေးကြီးရဲ့အကြောင်းကိုအခုလိုပြောပြလာခဲ့တာဖြစ်ပါတယ်။တရုတ်ဆောင်တန်ဆင်မောင်ကလွန်ခဲ့တဲ့နှစ်ရက်ကညီမတို့အနာမှာညာဘက်မုန်းဖက်တုံရောက်တဲ့ဦးလေးကြီးအသက်ခံရတယ်တဲ့။တက်သွားတာလည်းပတ်စံလေး2000နဲ့သူ့မုန်းဖက်တုံကညီမတို့အိမ်ကအမြင်ဝယ်စားနေကြတထုပ်ကို200သုံးထုပ်ကို900ပါဆိုပြီးတော့တချင်းလေးတကြော်ကြော်နဲ့ရောင်းနေတာပါအခုဒီနားထဲကမထွက်ဘူးတနာပါတယ်စိတ်ထဲကိုတော်တော်မကောင်းဘူးခိုးဆိုလူနိုင်တွေတော်တော်တောင်းရမ်းနေကြတယ်အဲ့ဒီဦးလေးကြီးပြီးတော့နောက်နေကြာတန်ကျလေးကိုလှဲနဲ့လာရောက်တဲ့လင်မယားထက်ပြီးအသက်ခံရတယ်တဲ့ဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်ဆာမျက်နှာမှာဝမ်းနည်းစွာနဲ့ရေးသားလာတာဖြစ်ပါတယ်ဆက်လက်ပြီးတော့အစောတော့ cherry tea နဲ့ပတ်သက်ပြီးတော့ဝေဖန်နေတဲ့သူတွေကိုတည်ပြောလာတဲ့အာပြင်းစင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။အခုတခါမှဆိုရင်တော့အာပြင်းစင်ကအစောတော့ cherry tea နဲ့ပတ်သက်ပြီးတော့ဝေဖန်နေတဲ့သူတွေကိုအခုလိုတည်ပြောလာခဲ့ပါတယ်။အာပြင်းစင်ကတော့ခတ်တော့ခတ်နေပါပြီ။အိန္ဒိယတချင်းပြန်ဆိုတာကိုမူရင်းအစောတော့လောက်မကောင်းဘူးဆိုတော့ကမြမအစောပညာရှင်ကြီးတွေတောင်မနည်းဆိုရတယ်လို့ပြောတဲ့ cherry tea ရဲ့တချင်းကိုအိန္ဒိယအစောတော့ကိုစုခိုင်းကြည့်ပေးကြပါလားဟင်နားထောင်ခြင်းလို့လဝင်ရှုံပြန်ပြီးဘာမဟုတ်ဘူးပြင်းလို့ဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်ဆာမျက်နှာမှာပြန်လည်မျှဝေထားတာဖြစ်ပါတယ်ဆက်လက်ပြီးတော့တငယ်ချင်းရဲ့ပကြေးပြဝဲကိုတကူတကာသွားရောက်ဂုံပြိုးပေးခဲ့တဲ့အဆိုတော်စီသူလွင်ချောင်းကိုတင်ဆက်ပေးကြပါမယ်။အဆိုတော်စီသူလွင်ကတော့တစ်ချိန်ကဂီတနယ်ပယ်မှာရှက်ရှန်းတောင်အောင်မြင်ခဲ့ပြီးတော့ဒီကနေ့ချိန်ထိပရိသတ်တွေရဲ့အားပေးမှုကိုရရှိနေစေဖြစ်ပါတယ်။ဂီတလမ်းမပေါ်မှာမတွေ့ရတာကြာပြီဖြစ်တဲ့စီသူလွင်ဟာချီရတဲ့ဇနီးတားကလေးနဲ့အတူဘဝကိုရွရွရှင်းရှင်းဖြတ်တန်းနေတာဖြစ်ပါတယ်။ဒီနေ့မှာတော့တေးသန့်ရှင်စီသူလွင်ကဆန်းထော့အပါဝဲတငယ်ချင်းတွေရဲ့ပကြေးပြဝဲကိုသွားရောက်ဂုံပြိုးခဲ့တဲ့ပေါ်ရိုက်တွေကိုဝေမျှခဲ့တာဖြစ်ပါတယ်။ကိုစီသူကိုအားပေးနေတဲ့ပရိသတ်တွေအတွက်ကိုစီသူရဲ့ပေါ်ရိုက်လေးတွေကိုပြန်လည်ဖော်ပြပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့တမလွန်ကတငယ်ချင်းကအိမ်မက်ပေးပြီးတော့ထေဆိုကြီးကိုပေါအောင်ကိုညီပေးသွားခဲ့တဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ထိုင်းလူမျိုးတွေတော်တော်များများကထိထိုးရတာကိုကြိုက်နဲ့တတ်ပါတယ်။ဒီတစ်ခါဖော်ပြမယ်မျိုးသမီးကတော့သူမရဲ့သားဖြစ်သူဟာအိမ်မက်ကိုအတိတ်ကောက်ယူပြီးတော့ထိထိုးခဲ့ရကနေထီဆိုကြီးကိုဆုတ်ခူးသွားခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့မက်ချ်လာကမှတားဖြည့်သူရဲ့အချက်ဆုံးတငယ်ချင်းကဆုံးပါသွားခဲ့ပါတယ်။ထီဆိုပေါက်ခဲ့ရတဲ့ဖြစ်ကတော့သေဆုံးသွားခဲ့ပြီဖြစ်တဲ့တငယ်ချင်းကအိမ်မက်သေးကိုအလဲလာပြီးတော့သူဆုံးပါသွားခဲ့တဲ့ချိန်ကအင်းညီကိုသာဝင့်စင်လာခဲ့ပြီးအင်းညီပေါ်မှာ1980ဆိုတဲ့နံပါတ်ပါရှိကြောင်းပြောပြသွားခဲ့ပါတယ်။ဒါအပြင်တငယ်ချင်းဖြစ်သူကမင်းပါလို့အခုထိရုန်းကန်နေရသေးတာလဲ။ဘာလို့မချမ်းသာသေးတာလဲဆိုပြီးတော့ဆက်အိတ်နဲ့ပတ်စံတွေကိုသူ့စီပေးဝေမြတ်သွားကြောင်ပြရပါတယ်၎င်းရဲ့တာဖြစ်သူကအိမ်မက်ကိုအတိတ်ောက်ပြီးယူခဲ့ပြီးတဲ့နောက်ထီထိုးခဲ့ရမှာအစ်ပင်လာထဲမှာထီဆူကြီးရဲ့ကန်ထူးရှင်ဖြစ်တဲ့ကျင်ညာတာကိုခံခဲ့ရပါတယ်တကယ်တငယ်ချင်းတန်ရုံးစင်ကြည့်ပြီးတငယ်ချင်းကိုအခက်ခဲတဲ့ကြားကလွမြောက်စေခြင်းကဲ့သို့လို့ပြောရမှာပါဆက်လက်ပြီးတော့ခုနှစ်တန်းကလေးကကြိုက်ခရရတဲ့ crush ကိုရအောင်လက်ထပ်ယူခဲ့တဲ့အဆိုတော်နေမင်းအကြောင်းကိုတင်ဆက်ပေးကြပါမယ်။အဆိုတော်နေမင်းကတော့မတူညီတဲ့တဲချင်းတွေကိုအမိုက်စားအတန်ပါဝါရည်နဲ့တူအကောင်းဆုံးတည်ဆိုတဲ့တဲချင်းတွေကိုဖျော်ဖြေတင်ဆက်နိုင်ခဲ့တာကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုအခိုင်အမာရရှိထားတဲ့အဆိုတော်ကောင်းတယောက်ဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့အဆိုတော်နေမင်းကခုနှစ်တန်းကလေးကကြိုက်ခရရတဲ့ crush ကိုရအောင်လက်ထပ်ယူခဲ့တဲ့အကြောင်းကိုအခုလိုပြောပြလာခဲ့တာဖြစ်ပါတယ်။အစောတော့နေမင်းအိမ်ကခုနှစ်တန်းရွယ်ကလေးကကြိုက်ခဲ့တဲ့ crush ကိုရအောင်လက်ထပ်ခဲ့တာပါ။ဆယ်တန်းအထိသူ့ကိုကြိုက်တာပေါ့။ဆယ်တန်းပြီးတော့တိုက်တော်မှာပဲမိကြအတူတူပဲပြန်တွေ့တော့ကြိုးစားကြည့်တယ်။သူကလည်းပြန်လက်ခံနေပေါ့။ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ပထမဦးဆုံးအချိန်ဘဝမှာထိုးပြခဲ့တဲ့တက်တူးပုံလေးကိုပရိသတ်တစ်စီကိုချပြလာတဲ့ Bobby Sosa ကြောင့်ကိုတင်ဆက်ပေးကြပါမယ်။လူငယ်ကြိုက်ဆိုတော်မလေးတယောက်ဖြစ်တဲ့ Bobby Sosa ကတော့ Red တချင်းတွေနဲ့အောင်မြင်ခဲ့တယ်လို့နှစ်ပေါင်းများစွာတိုင်းကြင်နူးစရာကောင်းတဲ့သူမရဲ့အခြေရေးတွေကြောင့်လည်းပရိသတ်တွေရဲ့အားကြတာကိုခံခဲ့ရသူဖြစ်ပါတယ်။ Bobby Sosa ဟာတချင်းဆိုကောင်းတယ်လို့ Fashion ကြသူတယောက်ဖြစ်ပြီးတော့သူမရဲ့ဝတ်စားပုံ Fashion တွေအားလည်းပဲဒီနေ့တိုင်လူငယ်တွေကြားထဲမှာရှေ့ပန်းစားနေစေဖြစ်ပါတယ်။
ခလုံငယ်တယောက်ပြင်းပြီးလွလွလပ်လပ်ပပပပသာနေထိုင်တတ်တဲ့ဘော်ဘီဆော့ဆာဟာသူမရဲ့လူငယ်ဘဝမှာတက်တူးတစ်ခုကိုလည်းထိုးခဲ့ပြီးဖြစ်ပါတယ်ဘော်ဘီဆော့ဆာကတော့သူမရဲ့ရှင်ဘတ်ပေါ်မှာအသေးပုံတက်တူးသေးသေးလေးထိုးခဲ့တဲ့ပုံရိပ်တွေကိုသူမရဲ့ပရိသတ်တင်စီကို Instagram စာမျက်နှာကနေတဆင့်ပြသလာခဲ့တာဖြစ်ပါတယ်ဘော်ဘီဆော့ဆာကတော့သူမဘဝရဲ့ပထမဦးဆုံးတက်တူကိုအသက်29နှစ်အရွယ်ရောက်မှထိုးပစ်ခဲ့တာဖြစ်ပါတယ်။အခုခေတ်လူငယ်နေပါတိုင်းဟာတက်တူကိုစီအနည်းဆုံးရှိတာမလို့ပရိသတ်တွေကလည်းဘော်ဘီဆော့ဆာကိုချစ်တဲ့မျက်စိလေးနဲ့ကြည့်ပေးပါအောင်လို့ဆိုမြစ်တာရက်ခံပါတယ်။ဆက်လက်ပြီးတော့ခင်မောဖြစ်သူရဲ့သိန်း6000ကျော်တန်းတိုက်ခန်းနှကန်းကိုထောက်ရောင်းလာတဲ့ဆယ်လီခင်ယူပအကြောင်းကိုတင်ဆက်ပေးကြပါမယ်။အခုတခါမှဆိုရင်တော့ဆယ်လီခင်ယူပကခင်မောဖြစ်သူရဲ့သိန်း6000ကျော်တန်းတိုက်ခန်းနှကန်းကိုအခုလိုထောက်ရောင်းလာခဲ့တာဖြစ်ပါတယ်။ဆယ်လီခင်ယူပကကိုစီသူရဲ့အခန်းလေးတွေရောင်းချင်လို့ပါအလုံလမ်းမပေါ်က Orchid ကွန်ဒိုပါ1400 square feet နဲ့ 3200 square feet နှစ်ခန်းရှိပါတယ်။ floor plan လေးပါပြထားတယ်။အခန်းကျက်ကျဲကွန်ဒိုလိုချင်တဲ့သူတွေအတွက်အထူးသင့်တော်တော့ပါ။ super road down auto city အလုံးနေရာနဲ့လှမ်းလို့သွားမနေဖြစ်တာဘလုံးပါကန်လို့ရတယ်။ကျဲကျက်ကရှယ်ပြင်းပြီးနေတကယ့်အမိုက်စားပါ။နှစ်ခန်းလုံးကရွှေကုန်းဖျားယူမြင်ရပါတယ်။အလင်းရောင်အရန်ကောင်းတော့ပါ။အခန်းနိုင်အင်တာရေချိုးခန်းပါပါတယ်။ maintenance fees က6နှစ် free ကျန်မှသေးတယ်ရှင်။ 1 square feet ကို $90 ပါ။ရောင်းတာကတော့မြန်မာကျန်နေပဲရောက်မှာပါဘန်ကင်းနဲ့လက်ခံပေးပါတယ်노ပါဆန်ပါအခုအငှားတင်ထားလို့ကြည့်ချင်ရင်နှစ်ရက်လောက်ကြိုပြောပေးပါအေးချက်များနဲ့ဆက်သွယ်နိုင်ပါတယ်ကော်မရှင် 2% ပါရမယ်စေဝင်စားရင်ချက်ပေါက်မှာမင်းမြန်နိုင်ပါတယ်ဆိုပြီးတော့ရှင်းသားလာတာဖြစ်ပါတယ်ဆက်လက်ပြီးတော့သားသမီးတွေရဲ့ချစ်စရာလှုပ်ရှားမှုပုံရိပ်လေးတွေကိုဝေမျှလာတဲ့ပြည်သူ့ချစ်တော်မင်းသမီးကြီးခိုင်နှင်းဝေချောင်းကိုတင်ဆက်ပေးကြပါတယ်ခိုင်နှင်းဝေကတော့မိဘမဲ့ကလေးတွေကိုသူမရဲ့ရှင်သွေးလေးတွေတပွဲကိုကြီးဆောက်ရှောက်နေတဲ့ချေချူလေးစားဖွယ်ရာသမီးလေးတယောက်ပါဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်စွန့်ပစ်ခံရတဲ့ကလေးတွေအတွက်အတက်နိုင်ဆုံးကာကွယ်ဆောင်ရှောက်လျက်ရှိတဲ့သူလို့ဆိုရမှာပါအားလက်ချိန်ဒီမှာလဲကလေးတွေကိုအချိန်ပေးပြီးအနားမှာနေပင်းရင်လည်းမြစ်တာအပြေဝပေးတတ်ပါသေးတယ်။ဒါအပြင်ကလေးတွေရဲ့ပညာရေးနဲ့ကျန်းမာရေးကစားအစစအရာရာသူကိုယ်တိုင်တာဝန်ယူလုပ်ကိုင်ပေးတာကလည်းနေစားစရာပါ။ကလေးတွေရဲ့လှုပ်ရှားမှုတွေကိုလည်းအမြဲဖော်ပြနေရှိတာသိရပါတယ်။အခုမှလဲကလေးတွေရဲ့မထင်မှတ်ပဲဖြစ်သွားတဲ့ချစ်စရာလှုပ်ရှားမှုပေါ်ရဲ့တွေကိုဝေမျှနေတာဖြစ်ပါတယ်။ပုံတိုင်းမှာကလေးတွေကအကုန်လုံးဖြူစင်ပြီးတော့ချစ်စရာကောင်းလို့ပြန်လည်ဖော်ပြပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့ချမ်းချမ်းရဲ့နာမည်ကြီးတခြင်းတပုတ်ကိုမြန်မာလိုပပီတတ်တာနဲ့ဂရုဒါတန်နဲ့သီဆိုထားတဲ့ချမ်းချမ်းရဲ့ခင်မောကြောင့်ကိုတင်ဆက်ပေးကြပါမယ်။ချမ်းချမ်းလို့ဆိုလိုက်တာနဲ့ပျော်ရွှင်စရာမိသားစုပေါ်မှာကျဉ်းနှူးစရာတွေဖြစ်နေနေတဲ့သူပါ။သူမကတော့ခင်မောနေထိုင်ရာအီတလီနိုင်ငံမှာနေထိုင်ရင်းနဲ့ဘဝကိုရိုးရှင်းရှင်းဖြတ်သန်းနေသူဖြစ်ပါတယ်။မိသားစုပေါ်မှာအခုလိုတာယာကျဉ်းနှူးဖို့ကောင်းနေတာပါ။ပထမကသမီးငယ်လေးနဲ့အတူတူရှိနေပြီးမယ်။အခုမှတော့သမီးကြီးလေးနဲ့ပါရောက်ရှိလာတာကြောင့်ပို့ပြီးတော့စိတ်ချမ်းသာစရာကောင်းနေပါတယ်။ကိုယ်လိုပျော်ရှင်စရာကောင်းတဲ့မိသားစုရထားတာသူမခင်မွန်ရဲ့မိသားစုပေါ်ထားတဲ့မြစ်တာတွေကြောင့်ဖြစ်ပါတယ်။အခုမှလည်းသူမခင်မွန်ရဲ့ဗီဒီယိုလေးတစ်ခုကိုတင်ထားတာဖြစ်ပါတယ်။သူမခင်မွန်ရဲ့ဆိုပြထားတဲ့သတင်းလေးကိုလည်းလူမှုကွန်ရက်မှာတင်ထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့မိသားစုလိုက်ကြော်ညာတွေရိုက်ကူးနေတဲ့ဆိုတော့အင်ချစ်တို့မိသားစုအကြောင်းကိုတင်ဆက်ပေးကြပါမယ်။အခုတခါမှဆိုရင်တော့ဆိုတော့အင်ချစ်ကမိသားစုလိုက်ကြော်ညာတွေရိုက်ကူးနေတဲ့အကြောင်းကိုကိုလိုပြောပြလာပါတယ်။ဆိုတော့အင်ချစ်ကတော့အမရာလေးကိုမမွေးခင်ကလေးကဝယ်စုဖြစ်ထားတဲ့ဒိုင်ပါလေးအခုသုံးကြည့်ပြီးတော့ဘယ်လိုအခြေအနေရှိနေမမီတို့အတွက်ပြောပြပေးမယ်နော်။သမီးလေးအမရာကတော့မွေးပြီးနောက်နေဆေးရုံမှာကလေးကမမီပိုကိုအော်ဂဲနစ်ဒိုင်ပါသုံးတာအခုဒီတစ်ခါမှသမီးလေးဒိုင်ပါလောင်တာပွန်းပဲ့ရှားရံတာမဖြစ်ဘူးဒိုင်ပါရွေးချယ်မှုကလည်းကလေးအတွက်ရေးချတာလို့စိတ်ချရပြီးဆီနီယာမမီတွေရဲ့ Gold Review တွေအများကြီးရထားတဲ့မမီပိုကိုစူပါပရီမီယံအော်ဂဲနစ်ဒိုင်ပါလေးကိုရွေးချယ်ခဲ့တာပါသုံးကြည့်တဲ့အခါမှလည်းတကယ်အဆင်ပြေတယ်မမီပိုကိုအော်ဂဲနစ်စီရီကိုဘာကြောင့်ကြိုက်တာလဲဆိုရင်တဘာဝကရရှိတဲ့ organic ဝါကုန်းကိုထုတ်လုပ်ထားတာကြောင့်အလိုနှုံးညံ့ပြီးတော့မွေးကင်းစာကလေးငယ်အသားရည်အတွက်ရှားရံတာပုံပဲ့တာတွေကိုကာကွယ်ပေးတယ်ကလေးငယ်ညာပံဝစ်စင်တဲ့အခါမှာလည်းပဲ17နာရီကြာဆွေယုံနိုင်ရရှိလို့ရိုးစိမ့်မှုမရှိတာကြောင့်ကလေးလည်းတက်တောင့်တက်တာအိပ်စက်နိုင်တယ်လို့မိမိလည်းမစွန့်ရတော့ဘူးဒိုင်ပါလဲကနေတိုင်းဒိုင်ပါခရင်လေးလင်းပြီးငါမီးပုတ်ကိုစူပါပရီမီယံ organic တိတ်ဝတ်ပေးထားလိုက်တာမိမိအမရာလီကတော့နေရောညာရောအဆင်ကိုပြေလို့မိမိအချစ်ကိုယ်တိုင်တလာနီးပါသမီးလေးကိုအသုံးပြုပေးပြီးမှပြန်လဲ sharing လုပ်ပေးရပါရှင်ဆိုပြီးတော့ရေးသားလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့လက်တလောမှာလူကြိုက်များနေတဲ့အစိမ့်တဲ့အနန်းဇလန်းတွဲကိုအားပေးကြဖို့ပြောပြလာတဲ့တယောဆောင်ရှင်သမီးကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောဆောင်ရှင်သမီးကတော့အမှုပညာနယ်ပယ်မှာပရင်သတ်တင်ရဲ့အားပေးချက်ခင်မှုကိုအခိုင်အမာရရှိထားပြီးအောင်မြင်နေတဲ့မိန်းမတက်လက်ဖြစ်ပါတယ်။လက်ရှိမှာတော့တယောဆောင်ရှင်သမီးကအမှုပညာအလုပ်တွေကိုပြန်လည်လုပ်ကိုင်းနေပြီ။ဂျ
ကျောင်းညာနဲ့ဆလန်တွဲတွေရှိကူနေရဖြစ်ပါတယ်ဒီနေ့မှာတော့တရားဆောင်ရှိသမီးကလက်တလောမဟာအပလီကေးရှင်းမှာထုတ်လွှင့်ပြသနေတဲ့ဆလန်တွဲလေးကိုအားပေးကြဖို့ပြောပြလာတာဖြစ်ပါတယ်ဆလန်တွဲရဲ့နာမည်ကတော့စိတ်တဲ့နံပြပြီးတော့ကြောရဲအောင်ထူအောင်ညှိထောက်အောင်ဆုံးမြတ်သူစွာခိုင်တင်းကြီးရွှေသမီးအခြားအနုပညာရှင်များစွာပါဝင်တရားဆောင်ထားပြီးတော့လက်တလောလူကြိုက်များနေတဲ့ဆလန်တွဲဖြစ်ပါတယ်ရှ